အားလုံးပဲမင်္ဂလာပါ Touch City Channel မှာကြိုဆိုပါရစေဒီ channel ကကွန်ပျူတာပိုင်းဆိုင်ရာနဲ့ဖုန်းပိုင်းဆိုင်ရာသင်ခန်းစာတွေကိုဗီဒီယိုနဲ့တကွမျှဝေပေးတဲ့ channel ပဲဖြစ်ပါတယ်ဒီ channel လေးကိုအားပေးကြဖို့အတွက်လည်းတောင်းဆိုပါရခင်ဗျာအားလုံးပဲမင်္ဂလာပါကွန်ပျူတာအခြေခံသင်ခန်းစာ200နဲ့ပြန်လည်ကြိုဆိုပါရစေကျွန်တော်တို့အခြေခံတစ်ကိုသင်ခန်းစာတစ်ကိုကျွန်တော်တို့ဘယ်ထိရောက်ပြီလဲဆိုလို့ရှိရင်เนาะကျွန်တော်တို့ဒီနားလေးက new ထိရောက်သွားပြီပေါ့เนาะ new ထဲမှာဆိုလို့ရှိရင်ဒီ folder အကြောင်းပြောပြီးသွားပြီဒီက text document အကြောင်းလည်းပြောပြီးသွားပြီဒီ shortcut အကြောင်းလေးကြံခဲ့ရပေါ့เนาะဒါဆိုလို့ရှိရင်ကျွန်တော် shortcut ထုတ်တယ်ဆိုတာဘာလဲဆိုတာကိုကျွန်တော်ပထမဆုံးပြပေးမှာဖြစ်ပါတယ်ပြီးခါမှကျွန်တော်တို့ဒီ display setting ကိုကျွန်တော်သွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့shortcut ဘယ်လိုထုတ်လဲဆိုတဲ့ဟာလေးကိုကျွန်တော်တစ်ချက်ပြပေးမှာဖြစ်ပါတယ်ဒီထဲမှာဒီတာလေးဖြစ်တော့အောင်ကျွန်တော်ဒီ zoom application လေးကိုကျွန်တော်ဖြတ်ပေးလိုက်မယ်เนาะဒီကောင် shortcut ပြန်ပြီးထုတ်ပြရမယ်ဒါတည်းလို့လိုက်မယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့အဲ့ဒီမှာဒီ desktop ပေါ်မှာအဲ့လိုမျိုး delete လုပ်တဲ့ကလိုက်တာဒီကွန်ပျူတာထဲကနေလောကပျောက်သွားတာမဟုတ်ပါဘူးအဲ့ဒါလေးကိုကျွန်တော်တို့ဒီ desktop ကိုshortcut ပြန်ပြီးတော့ခေါ်မှာဖြစ်ပါတယ်ဒါဆိုအဲ့လိုမျိုး shortcut ခေါ်ဖို့ဆိုလို့ရှိရင်ဒီနေရာလေးပေါ့နော်ဒီနေရာလေးကကျွန်တော်တို့ start key လို့လည်းခေါ်တယ် menu bar လို့လည်းခေါ်တယ်ကျွန်တော်ဒီ start key လေးကိုတစ်ချက်နှိပ်ပေးလိုက်ပါဒီဒါဆိုလို့ရှိရင်ကျွန်တော်ဒီအပေါ်ဒီနေရာလေးပေါ့နော် all application ဒီထဲမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီကွန်ပျူတာထဲမှာရှိတဲ့software တွေအကုန်လုံးပေါ့နော်ဒီထဲမှာအကုန်လုံးရှိပါတယ်ဒီမှာကိုယ်ကနာမည်မသိဘူး icon လေးနဲ့မှတ်မိရ icon လေးနဲ့မှတ်မိရဆိုလို့ရှိရင်ဒီနေရာမှာရှားတာပူရစင်ပြပါတယ်တကယ်လို့များကိုကအဲ့ဒီဟိုအစောနာကျွန်တော် zoom ကိုနော်အဲ့ဒီ zoom ကိုသူကစာသားနဲ့လည်းမှတ်မိရဲဆိုလို့ရှိရင်တော့ပို့ပြီးတော့မြင်လွယ်ကူရှာနိုင်အောင်ဒီနားလေးကအမှန်ဘလူးပုံစံလေးနဲ့နေရာလေးဒီ window key ဘေးနားလေးမှာရှိပါတယ်အဲ့ဒီနေရာလေးကိုတစ်ချက်နှိပ်ပေးလိုက်ပါပြီးတော့ဒီနားလေးကအပေါ်က search bar တိုင်းမှာပေါ့နော်အဲ့ဒီနေရာလေးမှာ zoom လို့ရိုက်ထည့်ပေးလိုက်ပါ I'm zoom sorry ပုံမှာ zoom လို့ရေးပြရတယ်ဆိုဒီမှာပေါ်နေပါပြီဒါဆိုလို့ရှိရင်ကျွန်တော် shortcut တော့ထုံးမှာဖြစ်တဲ့အတွက်ဒီနေရာလေးကိုကျွန်တော် right click ထောက်မှာဖြစ်ပါတယ် right click တစ်ချက်ထောက်လိုက်ပါဒါဆိုလို့ရှိရင်ဒီနားလေးက open file location ကိုတစ်ချက်နှိပ်ပေးပါဟုတ်ကဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီသူရဲ့ zoom ထဲမှာပဲနောက်ထပ်ကျွန်တော်တို့ right click ပြန်နှိပ်ပေးပါOkay, the cha window 7 window 7 window 8 window 10လို့ဆိုလို့ရှိရင်ဒီမှာတိုက်ပေါ်ပါတယ်ဒါပေမဲ့ဒီမှာဒါက window 11ဖြစ်တဲ့အတွက်ဒီအောက်နာကshow more option ကိုတော့အဲ့ဒါကိုတစ်ချက်နှိပ်ပေးပါပြီးတော့ခါကျွန်တော်ဒီနားလေးက set to ဆိုတဲ့ဟာလေးကိုတစ်ချက်ထောက်လိုက်တာနဲ့ဘေးနားလေးမှာသူ့ရဲ့ box လေးပြန်ကျလာမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ဒီနားလေးကdesktop create shortcut အဲ့ဒါလေးကိုတစ်ချက်နှိပ်ပေးပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့အစောနာကကျွန်တော်တို့ delete လုပ်လိုက်တဲ့ဟာကဒီမှာပြန်ပေါ်လာပါပြီလို့เนาะအဲ့ဒါကို shortcut ထုတ်တယ်လို့ခေါ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအောက်နာလေးကdisplay setting ကိုတစ်ချက်ရှင်းပြမယ်เนาะဒါကိုတစ်ချက်နှိပ်လိုက်ပါဟုတ်ကဲ့ဒီအပေါ်ဆိုဟာဆိုလို့ရှိရင်တော့ဒီကွန်ပျူတာမှန်သားရဲ့အလင်းအမှောင်ပေါ့နော်ဒီလိုမျိုးအလင်းအမှောင်လင်းအမှောင်ချိန်တဲ့နေရာလေးဖြစ်ပါတယ်ပြီးတော့ဒီနေရာလေးကဆိုလို့ရှိရင်တော့ night light ပေါ့နော် night light ကျတော့ကျွန်တော်တို့ဟိုဒီမှာသူကတချို့ဆိုလို့ရှိရင်တော့ဒီအလင်းအကုန်လုံးလျှော့တာတော့မှသူတို့မျက်စိကမခံနိုင်ဘူးအခါကျတော့ကျွန်တော်ဒီဟို night light ကိုဖွင့်ပေးရမှာဖြစ်ပါတယ်မျက်စိအလင်းသားဆူတဲ့သူတွေအတွက်ဒီဟာကိုဖွင့်မယ်ဆိုလို့ရှိရင်တော့ဘယ်လိုလာမလဲဆိုရင်တစ်ချက်ပြမယ်နော်ဒါဆိုလို့ရှိရင်တော့အကြောင်ကမှိန်သွားတယ်ပေါ့နော်ကြည့်လို့ကောင်းသွားတယ်မျက်စိမစူးတော့ဘူးပေါ့ဟုတ်ကဲ့ဒါဆိုလို့ရှိရင်အဲ့ဒါလေးလို့သုံးရတာဖြစ်ပါတယ်ကျွန်တော်ကတော့ပြန်ပြီး off လိုက်ပါမယ်ဒီနေရာလေးမှာဒီ display system မှာကျွန်တော်ဟိုပါလဲလိုအပ်တဲ့ဟာလေးတွေပဲရှင်းပြသွားမယ်နော်တခြားဟာတွေမလို့အဲ့တဲ့ဟာတွေပြောနေလို့ရှိရင်လည်းဗီဒီယိုရှင်းမှာပဲဖြစ်ပါဗီဒီယိုရှင်းတာပဲဖတ်တင်မှာဖြစ်ပါတယ်ဒါဆိုရင်ဒီနာ HDR ကိုကျွန်တော်မရှင်းပြတော့ဘူးဒီဟာလေးပေါ့နော်ဒီဟာလေးကိုကျွန်တော်ရှင်းပြမယ်ဒါဟာပါလဲဆိုလို့ရှိရင်တော့ဒီဟာလေးပေါ့နော်
change the size of text application and other item solution เนาะကျွန်တော်ဒီနာမှာအခုက150ပေါ့เนาะ150ဒီ computer ရဲ့ပုံမှန် site ဖြစ်ပါတယ်အဲ့ဒါမှာ solution တစ်ချက်နှိပ်ကြည့်လိုက်ပါဒီမှာအပုံဆုံးမတရားရခိုင်နှုန်းရှိရတဲ့မှာ125ပေါ့เนาะအဲ့လိုမျိုးရှိရဲဒါဆိုဒါဘလို့လုပ်လို့လဲဆိုလို့ရှိရင်เนาะဒီတရားထားလိုက်မယ်ဆိုလို့ရှိရင်เนาะကျွန်တော်တို့ဒီစာတွေရောအကုန်လုံးတီးသွားမယ်ပြီးတော့ icon တွေရောပြီးတော့ folder တွေရောအကုန်လုံးတီးသွားမယ်ပေါ့เนาะကျွန်တော်တစ်ချက်ပြမယ်เนาะဘလို့ရှိလဲဆိုဒီတရားရခိုင်နှုန်းကိုကျွန်တော်ရွေးလိုက်မယ်เนาะအဲ့ဒါဆိုလို့ရှိရင်တော့ခုလိုမျိုးတီးသွားတာပေါ့เนาะစာရီလည်းအကုန်လုံးတီးသွားတယ်ကြည့်ရတာအဆင်မပြေဘူးဒါဆိုလို့ရှိရင်တော့ကျွန်တော်တို့ပုံမှန် site ပေါ့เนาะပုံမှန် site ဖြစ်တဲ့ကျွန်တော်တို့150ကိုပြင်ပြီးခေါ်လိုက်မယ်เนาะ150ကိုပြင်ပြီးနှိပ်လိုက်ပါဒါဆိုလို့ရှိရင်တော့သူ့ပုံမှန်ဖြစ်နေပြန်လာမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ဒီမှာနောက်ထပ်ဒီဟာလေး display resolution ပေါ့เนาะဒီ display resolution ကကြတော့ကျွန်တော်တို့ဒီဒီ computer ရဲ့ဘယ်လိုပြောရမလဲ color တွေပေါ့အရောင်တွေပေါ့เนาะအဲ့လိုမျိုးဟာတွေရှိတယ်ဒီမှာအများကြီးရှိပါတယ်တည်တဲ့ဟာဒီဟို site ပေါ့ကြီးရမကြီးတဲ့ဟာတွေပေါ့เนาะအဲ့လိုမျိုးဟာဖြစ်ပါတယ်ဒီမှာဒီ computer မှာဆိုလို့ရှိရင်တော့1923 1383ကအကြီးဆုံးဖြစ်ပါတယ်အဲ့ဒါပဲထားပါတခြားနေရာတွေဆိုတခြား computer တွေဆိုလို့ရှိရင်gaming ပါတယ်ဒါဆိုရဟာတွေ gaming တွေဆိုလို့ရှိရင်ဒီမှာဒီထက်ပိုများတဲ့ဟာ computer သုံးတာပေါ့เนาะအဲ့လိုမျိုးလက်တော့တွေသုံးပါတယ်လို့ဒါဆိုလို့ရှိရင်ဒီမှာdisplay orientation ဒီ display orientation ကတော်တော်များများပြဿနာဖြစ်ကြတယ်ပေါ့เนาะ online ပုံမှာလည်းအမေးအမြန်းတော်တော်များတယ်ဘာလို့လဲဆိုတော့ဒီမှာ computer ဒီ screen ကြီးပြောင်းပြန်ဖြစ်သွားတာတော့ပေါ့เนาะအဲ့လိုမျိုးဟာတော့ဖြစ်ပါတယ်ကျွန်တော်တစ်ချက်ပြမယ်เนาะဒီ landscape ကပုံမှန်ဖြစ်ပါတယ်အခုကျွန်တော်မြင်နေတဲ့အတိုင်းထားတာကိုlandscape ခေါ်ပါတယ်ဒီ portrait ကြတော့တစ်ချက်နှိပ်လိုက်တယ်နဲ့ computer ပြောင်းပြန်ဖြစ်သွားမှာပေါ့เนาะဒီဟိုဒီနာအောင်းနာလေးကဒီ button လေးတွေပေါ့เนาะဒီနေရာလေးတွေကဒီဖက်ဘေးတွေရောက်သွားမှာဖြစ်ပါတယ်တစ်ချက်ဆန်းမယ်เนาะငါဒီလိုလေးဘေးရောက်သွားဒါဆိုလို့ရှိရင်တော့ mouse သုံးရတာလည်းအဆင်မပြေတော့ဘူးအဲ့လိုမျိုးဒီမှာ mouse ကိုကျွန်တော်ပြောင်းပြန်နေပြန်သုံးရမယ်ကွန်ပျူတာကိုလှည့်ပြီးတော့သုံးရမယ့်သဘောရှိရเนาะဟိုဒါဆိုလို့ရှိရင်အဲ့လိုလေးလို့တာဖြစ်ပါတယ်ပြီးတော့ဒီနားလေးကအောက်ကဟာဆိုလို့ရှိရင်เนาะဒီဟာတစ်ချက်နှိပ်တာနဲ့ဒီအောက်ကဘန်းတွေကအပေါ်ကိုရောက်သွားမယ်အပေါ်ကိုရောက်ပြီးတော့ဒီကွန်ပျူတာပြောင်းပြန်ဖြစ်သွားမယ်အဲ့လိုမျိုးသဘောเนาะဒါဆိုလို့ရှိရင်တော့နားလည်မယ်ကျွန်တော်တစ်ချက်ပြန်ပြီးနှိပ်ကြည့်လိုက်မယ်เนาะဒီ landscape ဆိုရဟာလေးကိုတစ်ချက်နှိပ်ကြည့်မယ်ဟာဒီမှာအပေါ်ရောက်သွားတာပြောင်းပြန်လည်းဖြစ်သွားတယ် mouse ဆိုလို့ရှိရင်လည်းလူကပြောင်းပြန်နေပြီးတော့သုံးရမယ့်သဘောရှိနေတယ်ဒီလိုလေးပါmouse နေရာလည်းတော့ပါနှီးသွားဟုတ်ကဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒါကိုနားလည်မယ်ထင်ပါတယ်get a solution or display setting my solution เนาะတီးတင်ထက်ဒါတွေရောပဲเนาะတခြားကြတော့မလို့အဘူးလို့တော့မဟုတ်ဘူးလို့လိုအားပါလိမ့်မယ်ဒါပေမဲ့အခြေခံအနေနဲ့ကတော့ဒီလောက် solution ဒီလောက်ပဲတည်ထားရင်ရပါပြီပေါ့เนาะဒါပြန်ပေးလိုက်တော့မယ်တစ်ချက်ပြန်ပေးလိုက်အောင်မယ်မရှိအောင်အဲ့ဒါလေးနှိမ့်မိရကျွန်တော်တစ်ချက်ပြောဖို့မိတော့မလို့ကျွန်တော်ဒီဟွာပါလဲစာရိုက်ရင်းနဲ့ပဲဖြစ်ဖြစ်ဒီလိုလဲဆိုရင်ねဒီဟာလေးပေါ့နော်ဒီ box လေးတက်လာတခါတလေပါအဲ့တက်လာတာသူ့ဘာသူတက်လာတာတော့မဟုတ်ဘူးဘာဖြစ်လို့လဲဆိုလို့ရှိရင်เนาะကျွန်တော်တို့ဒီဟာက keyboard ထက်ကဒီဟာလေးပေါ့နော်ဒီဟာလေးပေါ့ဒီအကွက်လေးကိုကျွန်တော်တို့နှိမ့်မိတဲ့အချိန်မှာအစွမ်းနာကျွန်တော်တို့ဒီဘားလေးတက်လာတာပေါ့နော်ဒါဆိုလို့ရှိရင်တော့အဲ့ဒီလိုတက်နေပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ window ဒီ keyboard ထက်ကဒီ window key လေးပေါ့နော်ဒီ window key လေးကိုတစ်ချက်ပြန်နှိပ်ပေးပါဒါဆိုလို့ရှိရင်တော့ပြန်ပြီးတော့အောက်ကိုပြန်ပြီးတော့တင်သွားပါလိမ့်မယ်
အဲ့လိုဒီ keyboard ထဲမှာနှိပ်ဘူးဆိုလို့ရှိရင်လည်းဒီနားလေးပေါ့နော်သူ့ရဲ့ icon နားလေးမှာတစ်ချက်ပြန်နှိပ်ပြီးလို့ရှိရင်အောက်ကိုပြန်ဝင်သွားပါလိမ့်မယ်ဟုတ်ကဲ့ဒါဆိုလို့ရှိရင်တော့အားလုံးအဆင်ပြေကြမှာထင်ပါတယ်ကျွန်တော်တို့သင်ခန်းစာ3မှာပြန်လဲဆုံတွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ